အလုံးပဲမင်္ဂလာပါကျွန်တော်အနေနဲ့ကိုးကွယ်ခြင်းစစ်စစ် reality လို့ခေါ်တဲ့အစစ်အမှန်ကိုးကွယ်ခြင်းဆိုတဲ့အရာလေးကိုအနည်းငယ်လေးဒီနေရာကနေဝင်ခန့်ချင်တာဖြစ်ပါတယ်တန်ရှင်းသူတို့ခမညာကျွန်တော်ရဲ့ကျမ်းစာမှာအင်မတန်မှဖယားသခင်ကိုချစ်တဲ့ပုဂ္ဂိုလ်တယောက်ရှိပါတယ်သူကတော့ယောဘဖြစ်ပါတယ်အဲ့ဒီယောဘကဖယားကိုဘလောက်ချစ်တယ်လဲဆိုတာကိုကျန်တဲ့လူတွေကတက်တေမခံဘဲနဲ့ဖယားကိုတိုင်ကစာရမာနစင်မှာတက်တေခံခဲ့တာပဲဖြစ်ပါတယ်ငါရဲ့ဂျုံယောဘကိုတည်တလို့ဆိုပြီးတော့မှယောဘကိုဖယားသခင်ကတိတ်ကိုဂုံယူတာဖြစ်ပါတယ်တခါတလေကျတော့ကျွန်တော်စဉ်းစားတယ်ကျွန်တော်လည်းဖြစ်ချင်လိုက်တာဗျာလို့ဖယားဂုံယူရတော့ယုံကြည်သူစံချိန်မီအတ္တတာကျွန်တော်စံချိန်မီရလားဆိုတာခဏခဏစဉ်းစားမိပါတယ်ဒီကနေ့မှာစံချိန်မီတော့ဝိပုကိုးကွယ်ခြင်းသို့မဟုတ်စစ်မှန်တော့ဝိပုကိုးကွယ်ခြင်းကိုသူ့ရဲ့အဲ့ဒီယောဘစာအုပ်ထဲကနေပြမပြောချင်ပါလေယောဘစာအုပ်ထဲမှာအင်မတန်မှကို strength to charge လွန်းတော့စာကြောင်းလေးတစ်ကြောင်းရှိပါတယ်သူမဟုတ် statement လေးတစ်ခုရှိပါတယ် every statement ကဘသူကပြောတာလဲဆိုရင်စာဒံမာနကိုတိုင်ကနေပြမပြောတာဖြစ်ပါတယ်အဲ့ဒါကိုပြမတွေ့ရတယ်လဲဆိုရင်ယောဘဝိတုအခန်းကြီး1အပိုင်းငယ်6မှာတော့တွေ့ရတာဖြစ်ပါတယ်ဘယ်လိုပြောတယ်လဲဆိုရင်စာဒံကလည်းယောဘသည်အကျိုးမရဘဲထာဝရဖခင်ကိုဝိပုတလို့လို့ဖះကိုပြင်မေးတာဖြစ်ပါတယ် is strain အရှင်းအဟောစီကောင်းပါတယ်စာရန်ကဖះကိုပြင်ပြီး challenge လုပ်လိုက်ပါတယ်ဘယ်လိုအချိန်မှလဲဆိုတော့ဖះနေပြမငါရဲ့ကျွင်ယောဘကိုတွေ့သလားသူ့လိုတည်ကြည်တော်သူသူ့လိုဖះကိုကြောက်ရွံ့တော်သူဖះကိုအစင်အမြဲဝိပုကိုးကွယ်တော်သူကိုမြင်သလားလို့တက်တေခံလိုက်တဲ့အခါမှာစာရန်မာနကချက်ချင်းပြန်ပြောတာယောဘကထာဝရဖះကိုကိုးကွယ်တာဟာအကျိုးမရဘဲနဲ့ကိုးကွယ်ပါမလားလို့သူမေးခွန်းပြန်မေးတာဖြစ်ပါလေအပေါ်မှာခန်းငယ်ရှစ်ကိုကြည့်မယ်ဆိုရင်ဘာတွေ့ရတယ်လဲဆိုတော့ထာဝရဖះကလည်းပြမယောဘအပေါ်မှာတိတ်ကိုကျေနဲ့ဝမ်းမြောက်ပြီးတော့မှစာရမဏကိုတက်တေခံနေတာကိုတွေ့ရမှာဖြစ်ပါတယ်သူဘလို့ပြောတယ်လဲဆိုရင်ထာဝရဖះကလည်းငါ့ချွန်ယောဘကိုဆင်ချင်ပြီလို့မြေကြီးပေါ်မှာသူနဲ့တူသောသူတယောက်မှမရှိစုံလင်ဖြောင့်မတ်ပေ၏ဖယားသခင်ကိုကြောက်ရွံ့တော်သူဖြစ်တယ် Fear of God ဖယားသူအရန်ကြောက်ရွံ့တယ်မကောင်းသောအကျင့်ကိုရှောင်တော်သူဖြစ်တယ်မိတ်ဆွေဖယားကိုကြောက်တော်သူဟာမကောင်းသောအကျင့်တွေကိုဆောင်ရှားတော်သူဖြစ်တယ်အဲ့ဒါယောဘဖြစ်ပါတယ်ထာဝရဘုရားကဒီလိုလူမျိုးကငါ့ကိုကိုးကွယ်တယ်လို့ပြောတဲ့အခါမှာစာရမဏေပြောတာကတော့ဘုရားသခင် come on တခုလေးမေးပြရစေယောဘကအကျိုးမရဘဲနဲ့ထာဝရဘုရားကိုကိုးကွယ်ပါမလားလို့ပြောတာဖြစ်ပါလေမိတ်ဆွေတို့ခမညာစာရမဏေကဘာပြောလဲတလား तू လောက်တာတွေအောက်မှာဆက်ပြီးဖတ်သွင်းတွေ့ရပါတယ် तू ပြောတာကယောဘကိုဘုရားသခင်ကောင်းချီးပေးတာကဒီခေတ်စကားနဲ့ပြောမယ်ဆိုရင်တော့လုံးဝလွန်ကိုလွန်လွန်းတယ် heavy ဖះသခင်က heavy ကောင်းကြီးပေးနေတာအကျိုးတွေအရင်ရနေဒါကြောင့်မလို့ဖះကို तू ကူကွယ်တာပါလို့ तू ပြောတာဖြစ်ပါတယ်အဲ့တော့ယောဘရဲ့စာအုပ်ကိုဆက်ဖတ်သွားတဲ့အခါမှာကျွန်တော်တို့အခန်းငယ်1ရဲ့အဆုံးမှာဗာတွေ့ရတယ်လဲဆိုတော့ယောဘကအဲ့ဒီထာဝရဖះကို तू ကူကွယ်တာ true worship reality သူတကယ်ကူကွယ်နေတာဟာအကျိုးခံစားဖို့အတွက်မဟုတ်ဘူးဆိုတော့သူတက်တည်ပြသွားမှာပဲဖြစ်ပါတယ်ပထမဦးဆုံးစာဒမာနကဘာလုပ်တယ်လဲဆိုတော့ယောဘကဖယားကိုကူကွယ်တာဟာ reality ဟုတ်မဟုတ်ဘာနဲ့စမ်းတယ်လဲဆိုတော့သူရဲ့သားသမီးတွေအကုန်လုံးကိုဖျက်ဆီးပစ်လိုက်တာပဲဖြစ်ပါတယ်ဒါကြောင့်မလို့သားသမီးတွေအလုံးဖျက်ဆီးလိုက်တဲ့အခါမှာယောဘကထာဝရဖယားကိုချိန်ဆတော့မယ်လို့တင်ထားခဲ့ပေမဲ့ Satan fell not God not Job စာဒမနာပဲရှုံးခဲ့တာဖြစ်ပါလေဒုတိယတစ်ချိန်သူပါပြောတယ်လဲဆိုတော့ငွေကြီးဒနာဥစ္စာကြွေဝချမ်းသာလွန်းလို့ဖြစ်တယ်လို့ပြောတဲ့အခါမှာငွေကြီးဥစ္စာဒနာကလအုပ်နော်မီတို
နွားရှင်ငါအတာတွေအားလုံးကိုသူဖြက်စီးပစ်လိုက်တဲ့အခါမှာစာရမဏေမျှော်ထားတာကကောင်းကြီးအတွက်ပဲကိုးကွယ်သောယောဘလို့မျှော်ထားပြီးမဲ့ယောဘကဘာတစ်ခုမှသူဖျားသခင်မှာကျင်စေခြင်းစိတ်ပြည့်ခြင်းမရှိခဲ့ပါဘူးမိတ်ဆွေတခါတလေကြတော့စာဓမ္မနာထင်ထားတဲ့အတိုင်းပဲကျွန်တော်ယုံကြည်သူတတော်များများပျော်ရွှင်ရတဲ့အရာထာဝရဘုရားကိုတွားပြီးတော့ချီးမွမ်းကိုးကွယ်လိုက်တဲ့အရာတွေက It's not reality reality ဘုရားဟာဘုရားဖြစ်လို့ကိုးကွယ်ခြင်းမဟုတ်ဘဲနဲ့ကောင်းကြီးမြော်မှန်းပြီးတော့မှကျွန်တော်တွေတိုးပွားဖို့အတွက်ကျွန်တော်တွေတောင်းစုတွေပြည့်ဖို့အတွက်ပဲထာဝရဘုရားကိုကိုးကွယ်တဲ့လူကလည်းတကယ်ကိုရှိနေတာဖြစ်ပါတယ်အဲဒီရှိတဲ့လူတွေလိုပဲစာတမဏကလည်းယောဘကိုထင်လိုက်ပါတယ်အဲလိုထင်လိုက်တဲ့အခါမှာယောဘဟာကောင်းကြီးအတွက်ထာဝရဘုရားကိုကိုးကွယ်တော်သူမဟုတ်ဘူးဆိုတာတွေ့ရတာဖြစ်ပါတယ် reality and true worship မိတ်ဆွေမိတ်ဆွေဖျားအကြောင်းကိုတွားလိုက်တဲ့အခါမှာထာဝရဘုရားကိုမိတ်ဆွေကိုးကွယ်လိုက်တဲ့အခါမှာမိတ်ဆွေကျေနပ်ဖို့အတွက်ပဲမိတ်ဆွေကိုးကွယ်တာလား please check ပြန်စစ်ကြည့်ပါဦးမိတ်ဆွေကိုမိတ်ဆွေကျေနပ်ဖို့အတွက်မိတ်ဆွေခံစားချက်တွေဖြည့်သိမ့်ဖို့အတွက်ပဲထာဝရဘုရားကိုကိုးကွယ်တာလား no ကျွန်တော်တို့ထာဝရဘုရားကိုကိုးကွယ်တယ်ဆိုတော့ကျွန်တော်တို့ကျေနပ်ဖို့မဟုတ်ဘူးထာဝရဘုရားကျေနပ်ဖို့အတွက်ဖြစ်ပါတယ်ကျွန်တော်တို့ကိုးကွယ်ခြင်းကထာဝရဘုရားကိုချီးမွမ်းဖို့အတွက်ဖြစ်ပါထာဝရဘုရားရဲ့ဂုဏ်ကိုကျွန်တော်တို့ပေါ်ဆောင်မှုဖြစ်ပါတယ်သူ့ရဲ့ကယ်တင်ခြင်းကိုချီးမွမ်းရမှာဖြစ်ပါတယ်သူ့ရဲ့လောကကယ်တင်ခြင်းကိုကြွေးကြော်ရမှာပဲဖြစ်ပါတယ် That is reality worship ထာဝရဘုရားရဲ့ဖြစ်တည်ခြင်းထာဝရဘုရားရဲ့ရှိနေခြင်းထာဝရဘုရားရဲ့အသက်ရှင်ခြင်းထာဝရဘုရားရဲ့ကယ်တင်ခြင်းထာဝရဘုရားရဲ့ချစ်ခြင်းသူ့ရဲ့ကျေးဇူးတော်တွေကိုကျွန်တော်တို့ကအမြဲတမ်းချီးမွမ်းနေရမှာကreality worship ဖြစ်ပါတယ်။ကောင်းကြီးကြောင့်မဟုတ်ဘူး။စီးစိမ်ကြောင့်မဟုတ်ဘူး။ဆူတောင်းပြေဖို့တသက်မဟုတ်ဘူး။အကျိုးခံစားဖို့အတွက်မဟုတ်သော worship ဖြစ်ပါတယ်။သူ့ရဲ့အခန်းကြီး1ရဲ့နောက်ဆုံးကလေးမှာယောဘအကုန်လုံးကိုဆုံးရှုံးလိုက်တဲ့အခါမှာထာဝရဘုရားကိုသူဘာပြောတယ်လဲဆိုရင်ထာဝရဘုရားပေးတော်မူပြီ။ထာဝရဘုရားပြန်ယူသွားပြီ။နာမတော်ဒီဘုံကြီး၍မင်္ဂလာရှိပါစေလို့သူပြောတာဖြစ်ပါတယ်မိတ်ဆွေဒီကနေ့မယုံကြည်သူတွေကမနေ့9နာရီထပြီးတော့မှဖယားပန်းကတ်တာတွေသူတို့ဖယားကိုကူးကွယ်တာတွေစစ်မှန်သောထာဝရဖယားအသက်ရှင်သောဖယားကိုမရတဲ့သူတွေတောင်မှကျွန်တော်လင်ကွင်းနေသွားတဲ့အခါမှာအချိန်တန်ပြီလို့တတ်မှတ်လိုက်တာနဲ့လူရှိသူရှိဘလောက်များများသူတို့အနေနဲ့ဆောင်းလေးတွေခင်းပြီးတော့မှသူတို့ရဲ့ဖယားကိုကိုးကွယ်တာတွေကိုကျွန်တော်တို့ခဏခဏမြင်ဘူးမှာပါဒီကနေ့ယုံကြည်သူတယောက်ကမနေ့9နာရီထပြီးဆူတောင်းတာနဲ့ဘယ်သူဟာအင်မတန်မှဆက်ကတ်သောယုံကြည်သူဖြစ်ရပါလဲမိတ်ဆွေမယုံကြည်သူတွေရဲ့စံချိန်တော်ကျွန်တော်တို့မမှီဘူးဆိုတော့ပြသနေပါတယ်အဲ့ဒါကဆက်ကတ်သောယုံကြည်သူလို့ကျွန်တော်တို့ပြောတဲ့လူဟာလူနည်းစုဖြစ်တယ်ဆိုကြတဲ့ကိုကကျွန်တော်တို့ရဲ့ကိုးကွယ်မှုဟာမယုံကြည်သူတွေရဲ့ကိုးကွယ်မှုကိုတော့မှကျွန်တော်တို့စံချိန်မမှီဘူးဆိုတာသိလို့ရပါတယ်ဟိုတနေ့ကကျွန်တော်မနေ့9နာရီ6နာရီလောက်မှာကောင်းမောင်းနေရင်းနဲ့မယုံကြည်သူတွေကနေပြောမှသူတို့ရဲ့သက်ဆိုင်ရာဖယားကိုစုဝေးပြီးတော့မှဖယားပန်းတွေနဲ့အမွေးတိုင်တွေနဲ့သူတို့ရဲ့အနာမှာမနဲ့အာယုံမလင်းခင်မှာမြောက်များစွာသောလူတွေကိုတွေ့ခဲ့ရပါတယ်မိတ်ဆွေဒီကနေ့ကျွန်တော်တို့ရဲ့ဖယားเจ้าမှာရောမနဲ့9နာရီတို့6နာရီတို့9နာရီတို့မှာလူတွေစီကားစွာနဲ့ဆူတောင်းနေတာတို့အာယုံဥဝိပြုနေတာတို့ဒီကျွန်တော်တို့တွေ့ရသလားမိတ်ဆွေဒါရီကိုကျွန်တော်တို့ကြည့်မယ်ဆိုရင်ကျွန်တော်တို့ကထာဝရဘုရားကိုကိုးကွယ်တယ်ဝိပုတ္တယ်ဆိုတဲ့ကျွန်တို့ရဲ့ commitment ကျွန်တို့ရဲ့စက္ကန့်မှုရဲ့အတိုင်းအတာဟာဒီကနေ့မှာအသက်ရှင်သောဘုရားကိုယတ်တော်သူအနေနဲ့ကျွန်တော်တို့အင်မတန်မှနည်းပါးတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မလို့မိတ်ဆွေယောဘလိုပဲထာဝရဘုရားကိုကျွန်တော်ကိုးကွယ်ခြင်းဒီကျွန်တော်ရဲ့သားသမီးကောင်းကြီးရလို့မဟုတ်ဘူးကျွန်တော်ကိုးကွယ်ခြင်းဒီကျွန်တော်ရဲ့ငွေတွေတိုးပွားနေလို့မဟုတ်ဘူးကျွန်တော်ရဲ့ကိုးကွယ်ခြင်းဒီကျွန်တော်ရဲ့ဆူတောင်းချက်တွေပြည့်နေလို့မဟုတ်ကျွန်တော်ရဲ့ကိုးကွယ်ခြင်းဒီ
ceno lu cina tu ya bu mahabu, ceno ya ku kue cindi, ceno cina bu tu mahabu, ceno ya ku kue cindi, ceno kansa cedui, kani lumiau bu tu mahabu, ceno ya ku kue cindi, tawra piaha atas sen dojang, tawra piaha di si dojang, tawra piaya gong jesus roha asin amye kau mun dojang, tawra piaya jesus roha longlau dojang, tawra piaha cichin mitane piwa do piya pilu, tawra piaha kedin sen piya pilu, tawra piaha Hajno ku asin amye cido mudo paya pilu taura paya logi taru ku cido mudo jang tu ye atte mimi ye debati to taro ku rong sun do mudi tayau cilo sude paya tkiye gong ingkaru ku amye re Jesus tinswa wipu ku kaya ma pibare era ha reality true worship pibare dikne mesui be na pawen cinjau mahu Lumialu nelu mahobu, tapi mete utyau tebe, cazong cema tolekong, awmien cema tolekong, benia mamsu, mimit yau teshi inauma, amieran notani do revivals pini do, ateta sanche mi do, wibyu kugwe cene, thaura piaku kugwe nain do tu pibu dua, dikene di nukapa dotyali ne nenge. Kong api cem pipar eh, nasi doa tu cawasi, mesisi doa tu mienbasi, ayau si dah itu apa sih, kongji pipasi.